အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သားတွေအားလုံးမင်္ဂလာပါ Manchester United အသင်းရဲ့ဒီပြတဲ့ Ruben Amorim ကဒါကျွန်တော်တို့အခုအင်ကာနေညမှာအင်ကာနေဟိုတနင်္လာနေ့ညမှာ Manchester ကိုရောက်လာခဲ့တယ် Lisbon ကနေ Manchester ကိုရောက်လာခဲ့ပြီးတဲ့အချိန်မှာ Man United အသင်းရဲ့နီးပြအဖွဲ့ဝင်အတွက် Ruben Nesrine နဲ့စကားပြောတယ်အားလုံးသိထားပြီးသား Ruben Nesrine ကယာယီနီးပြဖြစ်လေးပွဲကင်ွယ်ခဲ့တဲ့ Everton ကထုတ်ပယ်ခံပြီးမှပေးသက်အများစုက Nesrine United အသင်းမှာဆက်ရှိမယ်လို့မျှော်လင့်ထားသလိုသူကိုယ်တိုင်ကလည်းဒီအသင်းရဲ့ဘယ်ပိုင်းမှာပဲဖြစ်ဖြစ်ပါဝင်စိတ်တစ်ပိုင်းအနေနဲ့ပါဝင်ခြင်းနဲ့ဒီအသင်းမှာပဲဆက်ရှိခြင်းလို့ဆိုထားပေမဲ့လေRuben Amorim ကတော့ဆုံးဖြတ်ချက်ချပြီးတော့သူ့ရဲ့နီးပြအဖွဲ့ဝင်ထဲမှာထည့်သွင်းသွားမှာမဟုတ်ဘူးလို့ကြေညာခဲ့တယ်ဆိုတော့ Nesrine နေပေါ့ဘူးဒါ Nesrine လက်ထက်မှာခေါ်ယူခဲ့တဲ့နီးပြအဖွဲ့ဝင်တွေကဒါ Randy Hickey တို့ Jalan Tan တို့နောက်တစ်ဖက်က Peter Morey တို့အားလုံးက United နဲ့အသင်းကနေထွက်ပြီဆိုတော့ Nesrine က Man United အသင်းရဲ့နီးပြအဖွဲ့ဝင်ထဲမှာလည်းမပါဘူးတိုက်စစ်မှုနီးပြအဖြစ်လည်းမပါဘဲနဲ့Manchester United နဲ့လမ်းခွဲပြီးဒါက Michael Carrick တို့ကလည်းအဲ့တိုင်းပဲ Ryan Giggs တို့ကလည်းအဲ့တိုင်းပဲဖြစ်ခဲ့ပြီးတော့နီးပြအသစ်တစ်ဖွဲ့ရောက်လာခါမှာနီးပြအဖွဲ့နဲ့မကောက်ဘာကြောင့်ဒီ Nesrine မပါလဲဆိုတဲ့အချက်ကိုကျွန်တော်ပြန်စဉ်းစားကြည့်တဲ့အခါမှာပြီးခဲ့တဲ့အစောပိုင်းတော့မှတ်မိလား Ruben Nesrine က Manchester United ရဲ့ယာယီနီးပြဆောင်ရွက်ပြီးတဲ့အချိန်မှာသူ့မှာ contract နှစ်နှစ်လဲရှိတယ်so Eric Ten Hag ကတကယ်တော့ Nesrine ကမန်ယူနိုက်တက်ရဲ့ပထမပလန်ထဲမှာပါတာမဟုတ်ဘူး Eric Ten Hag က2026တိတက်တန်းတိုးတဲ့အခါမှာ Manchester City ကို9 FA Cup အပြီးမှာအောက်ပွဲပြီးမှာတက်တန်းတိုးတဲ့အခါမှာ Nesrine ကိုသူကတောင်းဆိုလဲတဲ့ကြောင့် United ရဲ့ Indian Crew ကသူ့ကိုနီးပြဖွဲ့ဝင်ပြီးထည့်ပေးတာ2 year contract နဲ့ဆက်နေတယ် Ten Hag လိုပဲနှစ်နှစ်စာချုပ် Ten Hag ထွက်သွားပြီမြဲသူက contract ကျန်သေးတယ်အဲ့ဒီနေရာမှာတခြားအဖွဲ့ဝင်တွေပါလာတဲ့အချိန်မှာအခုလက်ရှိမှာNesrine ကဒီကစားကြိုက်တွယ်ခွင့်ရတဲ့လေးပွဲမှာဒါဘယ်လိုပြောမလဲဆိုတော့တပွဲနိုင် EFL Cup မှာ quarter final ပို့တယ် Premier League နှစ်ပွဲတွေကတပွဲနိုင်ပြီး Europa League မှာတပွဲရမှတ်အားကြည့်လို့ရှိရင်သူစုစုပေါင်းလေးပွဲမှာ၃ပွဲနိုင်တပွဲတည်ချပြီးတော့ဆော့ဆောင်ကြီးကောင်းတယ်လို့ပြောရမှာဒါပေမဲ့လည်း Nesrine ပြောခဲ့တဲ့ထက်မှာလေကျွန်တော်ဒီအသင်းမှာဆက်ရှိခြင်းနဲ့ဒီအသင်းကိုစားစားရအကူညီပေးခြင်းနဲ့ဒီအသင်းနဲ့အမြဲတမ်းဆက်ရှိခြင်းနဲ့ဆုံးထားပေမဲ့နောက်တစ်ချိန်မှာကျွန်တော် Manchester United အသင်းရဲ့နီးပြရာသူဖြစ်ကိုင်းတွေးခွင့်ရတဲ့အချိန်ကျရင်ကိုင်းတွေးခြင်းပါတယ်ဆိုတဲ့စကားလေးပြောခဲ့တယ်အဲ့ဒါပါလို့ United ကိုသူခွင့်ရရတဲ့အခါမှာနီးပြအဖြစ်လုတ်ချင်တယ်ဆိုတဲ့သဘောပဲဆိုတော့အဲ့ဒါက Emerson အတွက်ကြတော့တိတ်သဘောမကျတဲ့အချိန်မျိုးပေါ့လေဒါကျွန်တော်တို့ယောက်သူတို့ယောက်ညာတိုက်တာတော့မဟုတ်ဘူးဒါပေမဲ့ဘာလဲဆိုတော့ Emerson ဘက်ကကြည့်တဲ့အခါကျတော့ Nesrine ကသူ့ဘေးမှာရှိပြီးလက်ထောက်နီးပြဖြစ်ရှိတဲ့အချိန်ကပြဿနာမရှိပေမဲ့တစ်ချိန်ချင်းမှာRuben Amorim က Manchester United နဲ့ရလဆိုတဲ့အခါတိုင်း Ruben Amorim က Man United နဲ့လူချင်းနဲ့ရလမရတဲ့အခါတိုင်း Ruben Amorim နဲ့ Manchester United ကြားကဆက်ဆိုင်အေးခံသွားတဲ့အခါတိုင်းမှာ Nesrine က ready ဝင်တော့ပါမယ် Nesrine ဟာ Man United ရဲ့နီးပြားသစ်ဖြစ်ပါမယ်ဆိုရင် media တွေရဲ့သတင်းတန်တွေတစ်ချိန်လုံးကြားအဲ့ဒါကအဓိကပြဿနာဆို Amorim ကသူ့အတွက်သူ့ကို pressure ဖိတ်ခေါ်သူဖြစ်နေမှာဒါဆိုသူကလက်ထောက်နီးပြဖြစ်တာမှန်ပဲဥမာ Steve McLaren ကအခုကျွန်တော် Everton ဟာဘေးမှာရှိတာပြဿနာမရှိဘူး potential ရတယ်သူကထပ်ပြီးတော့တက်တိုးတက်စရာမရှိတော့ဒါပေမဲ့ Nesrine ကြတော့လူငယ်လေးဖြစ်သေးတော့ potential ရထွက်တိုးလာထိုးတက်လာဖို့ပဲရှိရတဲ့အတွက်ကြောင့် Nesrine ကတစ်ချိန်ချင်းမှာ United နဲ့နီးပြလည်းဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့ Emerson ကအားအရကြီးကိုသူကအမြဲတမ်းမထားခြင်းပြောချင်တာက तू ရလက်ဆိုးတဲ့အခါတိုင်းမှာ Nesrine ဘယ်တော့နီးပြဖြစ်မှာလဲ Emerson ကိုထုတ်တော့မှာလား Nesrine ကပါအဲ့အရာကြီးက media တွေကအမြဲတမ်းလှုံ့ဆော်မှာဆိုတော့သူ့အတွက်လည်းအာရုံနောက်တယ် Nesrine တက်လည်းနေရာထိုင်ရကြက်ပဲ club တက်လည်းအာရုံနောက်ဆိုတော့အဲ့ဒါလေးအလုပ်သူတို့စဉ်းစားတာပေါ့လေ club ကတော့သူတို့နီးပြအသစ်သဘောပဲမင်းဆက်ထားခြင်းထားမထားခြင်းနေဆိုတဲ့သဘောထားတဲ့အချိန်မှာဒါ Emerson ကမထားတဲ့သဘောပဲဆိုတော့ဒါကဘာဖြစ်လဲဆိုတော့ Nesrine လည်းနီးပြဖြစ်လုတ်ချင်တယ်ဆိုတဲ့အကြောင်းနီးပြဖြစ်စောင့်နေတဲ့သဘောမျိုးတော့ဖြစ်နေတယ်အပြောချင်တာကအမေးပေးမှငါနေပြီမေးမင်းတလွဲလောက်တာနဲ့ငါဝင်မယ်ဆိုတဲ့ပုံစံမျိုးလဲစိုက်ကိုဖြစ်ကောင်းဖြစ်နိုင်တယ်ဥပမာ Ruben Amorim ဘက်ကဆိုတော့အလို့ရကံရတာသူလည်းအဆင်မပြေနိုင်ဘူးစင်ပြေတော့ okay အကောင်းဆုံးကတော့ main lead တော့ဒါ main lead တော့မဟုတ်လေ main က club legend ရှိတာမှပဲငါ leader ဖွင့်တယ်ငါ run တော့မယ်သူဘေးမှာမရှိလေကောင်းလေပဲ under pressure ဖြစ်မှာဆိုဥမာ Zidane ကိုကြည့်ဗျာကမ္ဘာဖလားပြိုင်ပွဲ final တော့သူလာမကြည့်ဘူးဘာကြောင့်လဲဆိုတော့သူရှိနေလို့ရှိရင် Deschamps ကမတော်တဆရှုံးသွားလို့ရှိရင် Zidane ကနီးပြဖွင့်ထပ်ဝင်မယ်ဆိုရင်သူ့အသင်းကိုသူ pressure ပေးလို့ဖြစ်မှာဆို Zidane က World Cup final တော့လာမကြည့်ဘူးတကယ်တော့ပြင်သစ်လို့ရစေအသင်းနီးပြအတွက် Zidane ကရေပန်းစားနေတာတကယ်လို့ Deschamps ကထွက်ရင်ဒါမဲ့သူလာမကြည့်ဘူး။ဘာကြောင့်လဲဆိုတော့အဲ့လို rumor တွေဘာတွေကအသင်းအတွက်လည်းထိခိုက်နိုင်တယ်။အားရောလည်း Emerson ကလည်းတိလိမ့်မယ်။အဲ့အတွက်ကြောင့်အင်္ဂလိပ်မီဒီယာတွေလှုံ့ဆော်မှအင်္ဂလိပ်မီဒီယာတွေဖွာတာတွေသူရလက်တခါဆိုးတိုင်းသူတခုခုဖြစ်တိုင်းသူအခြေအနေမကောင်းတိုင်း British မီဒီယာတွေကတောင်းလျှောက်ထောက်မှအဲ့ပုံစံပဲ။ Nesrine ကိုခတ်မှ Nesrine ကသူနီးပြသိရှိမယ်။ Nesrine ကရောဘာဖြစ်တယ်ညာဖြစ်တယ်လာတဲ့ခါမှာ
နှစ်ဖက်စလုံးမကောင်းဘူးအဲ့ဒါကိုတီးတဲ့ကြောင့်ကျွန်တော်ထင်တော့အဲ့ဒါကမက်ဆရိုင်းအတွက်အတင်းမှာဆက်မရှိခဲ့တဲ့အဓိကအချက်ပဲကျွန်တော်ဒါဆိုရင်သူ့ကိုဂိုးနီးပြဟိုအတက်ကင်းနီးပြအနေနဲ့ထားသိချင်တယ်ဒါပေမဲ့လေပြောမယ်လို့ပြောချင်တာကဒီကောင်ငါထုတ်ငါတစ်ခုခုဖြစ်တာဒီကောင်ငါနေရာဝင်ပါမယ်ဆိုပြီးတော့ pressure ကြီးနဲ့သူလောလောပါအောင်လေမလို့ချင်လို့လည်းဖြစ်ပါအောင်လေဒါမျိုးလေးရှိနေတယ်ဒါကတော့အခုလောလောဆယ်အနေထားဒါ Ruby Nesrine ဘာကြောင့်ထွက်ခွာသွားတယ်ဆိုတဲ့အကြောင်းအရာတွေကတချို့ဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်